ခုပေါ့နော်ဒီနေ့ချက်ပြမယ်ဟင်းနေရတော့ဟိုဝက်တည့်ရက်လက်ပဲပေါ့နော်ဝက်သားဆိုရလဲအသားထဲမှာဟိုအကောင်းဆုံးပေါ့ဟိုတည့်တီးဆိုရလဲအသီးထဲမှာအကောင်းဆုံးလက်ဖက်ဆိုရတော့ရွက်ထဲမှာနတ်တည့်ရက်လိုတော့တင်စားပြီးပြောဆိုကြတယ်အဲဒါကြောင့်ဒီနေ့အကောင်းဆုံးတွေကိုစုစည်းပြီးချက်ထားတဲ့ဟင်းတမယ်လေးပေါ့နော်လက်ဖက်ဆိုတာဟိုအာရှမှာဆိုရင်တရုတ်ဂျပန်ကိုရီးယားမှာဆိုလို့ရှိရင်တော့ဒါရိုးရာအနေနဲ့လက်ဖက်လျှောက်လေးဟိုတီးခင်းတဲ့ဒလိရှိရပေါ့နော်အန်ဒီတို့မြန်မာတွေဒလိထုံးစမ်းမှာဆိုရင်တော့ဘယ်လိုလဲဆိုတော့ဒီလက်ဖက်လျှောက်ရေနွေးကြမ်းလေးအပြင်ဒီလိုမျိုးလက်ဖက်သုပ်လေးနဲ့ပေါ့နော်ဟိုတီးချင်းအခန့်ကြားတယ်နောက်ပြီးကြတော့ဟိုရှင်းတော့ဆိုလို့ရှိရင်တော့မှဒီလက်ဖက်တရိုးကွန်းတရာလေးနဲ့ပေါ့အိမ်တောင်းသမီးတောင်းသားတောင်းကိစ္စလေးလုပ်ကြရဲဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ဒီမြန်မာမှာထင်ရှားတဲ့ဒီလက်ဖက်ကလေးကိုကဘာလဲသိအောင်သမီးတို့စံပြလေးတီထွင်တဲ့ဟင်းလေးကိုသိစေချင်လို့အနည်းချက်ပြဖြစ်တယ်နော်ဝတ်တာစီပိတာဖြစ်တဲ့ကြောင့်မအန်ဒီစေးတော့နော်ဒါလေးဆိုအန်ဒီတို့ဟိုပါ30 gram size လေးပေါ့စားမယ်ဆိုလည်းဟိုလောတော့လေးပဲနော်အဲ့တော့လုံးချက်မှဖြစ်တဲ့ကြောင့်မဒီအိုးပေါ်မှာပဲအန်ဒီလုံးလိုက်မယ်နော်အဝင်ပစ္စည်းကတော့စနုံးမောက်စားလက်2 gram လောက်ဆိုအဆင်ပြေတယ်ဒီစတာမောက်ဒီငံပြားကြီးထည့်ပါမယ်အံပြာရကို၃နဲ့မျိုးစားပေါ်မှာမူတည်ပြီးတော့ဟိုငန်းသားတွေပါတယ်အသူတို့သူဟာသားတို့ကြည့်ပြီးထဲပေါ့နော်နောက်ဆုံးရုပ်တိမုံထဲပါအဲ့တော့ရသားဝင်အောင်နေမယ်နေတဲ့အခါမှာတော့ဟိုတေချာလေးကိုစိတ်ဝင်အောင်လေဟိုနေတော့ပို့ပြီးတော့အသားတွေကိုရသားရှိရပေါ့အခုဒီအသားလေးကိုနှစ်ထားတော့မှဒီထဲမှာပါမယ်ပစ္စည်းလေးပြင်ဆင်မယ်ဆက်တော့နေတော့တော့ထုံးပါမယ်ဖြူကတော့15 gram လောက်ဆိုတော့3တက်လောက်ပေါ့3တက်4တက်လောက်ဆိုရအောင်ဟိုစနေဆိုရင်လည်းအစင်တော့ပြရပေါ့ဒါပေမဲ့မြန်မာရိုးရာဟင်းလေးချက်ပြမှာမဟုတ်အန်တီကထောင်းပြီးပဲချက်ပြမှာမင်းတကယ်ဒီဟင်းလေးကဒီပက်ကလေးတွေဒီတည့်ရတီတွေပါလေးတွေအကုန်လုံးလေးချိတ်လိုက်ရင်လည်းအဆင်ပြေချက်နည်းရတော့ဒီရင်းမှာပဲမင်းမျိုးချက်လို့ရတော့ရှိရပါတော့ဒီနေ့အနီးကသမီးတို့လွယ်ဆုံးနဲ့အကောင်းဆုံးဖြစ်မဲ့ချင်တဲ့ဟာတွေကိုရေးပြီးချက်ပြတာအန်ဒီတို့ကဟာစတာမှာသမီးရေဟိုအခုဒါဝက်သားလေးလုံးမှုအတွက်ကိုချက်သွန်ဖြူနဲ့ချက်သွန်အနေနဲ့ထောင်းတာပေါ့နော်အဲပြီးရင်လုံးမယ်ဟိုဟာစီသေးပါနည်းနည်းထည့်မယ်ပေါ့ဒီဟိုပုံမှန်ဆိုလို့ရှိရင်တော့ဝက်သားရင်ချက်လို့ရှိရင်သူမှအစီတက်ပါတဲ့အတွက်ကြောင့်မလို့ဟိုကြမ်းပိုင်နဲ့ညီညောအစီမထဲပဲနဲ့လုံးကြီးချက်လိုက်လို့ရတယ်။ဒါပေမဲ့ဒါကြောင့်လက်ဖက်တို့တည့်ရတီတို့ပါရတဲ့ကြောင့်မလို့သူစီနှင်းငယ်လေးတော့ထည့်ရမယ်နော်။အဲ့တော့အန်ဒီလက်နဲ့ပဲနော်။ဟိုဟာနေလိုက်ပါမယ်။မနေ့ကအန်ဒီစီသေးရင်ထည့်ပါနော်။စီကတော့ဒီကြီးဟင်းချက်တဲ့ဆိုစီက100 gram လောက်ဆိုရပါပြီလား။သူအမှန်တကယ်တော့ဝက်သားဟင်းတီးတန့်ဆိုရင်တော့စီထည့်စရာမလို့ပက်ကလေးနဲ့ဟိုတည့်ရတီလေးနဲ့ဆိုစီဒီအိမ်မှာကောင်းတဲ့အတွက်ကြောင့်မို့လို့ဆုံးချင်းရေဒီပါထည့်လိုက်တာဒီလိုဒါဆက်ချက်လို့ရပြီနော်ဒါတည့်ထားပြီဆိုတော့ဟိုမှာလေရေနွေးအိုးလေးကလည်းစဉ်းစားတည့်ထားလိုက်ပြီနော်အဲအန်ဒီတို့ဒီထဲမှာထည့်ချက်မဲ့ဟာလေးကိုဟိုပြင်ဆင်မယ်ရတီအစိမ်းသုံးမယ်ရတီအမဲ့လည်းသုံးမယ်အမေရတော့တမိဒီလိုလေးလှုပ်လိုက်တာကောင်းတယ်တတိယတမိတစ်ခါလေးရလို့ရှိရင်ဒီလိုမျိုးဟိုဟာအစိမ်းကြီးတည်တတ်မဟုတ်ပဲနဲ့ဝင်းပြင်းလေးတွေရှိရတယ်အဲအဲ့ဒါဆိုလို့ရှိရင်လည်းကိုကဟိုနည်းနည်းချိုးတဲ့ဘက်ကိုသွားရဆိုရင်ကိုကတမရသေးလေးညှစ်ပြီးအချင်းတက်လေးယူရပါတော့နော်စက်သွန်အထက်ကလေးကိုအစိမ်းနဲ့လေးပြအောင်ဒီတော်တော်ကြောင်ဒီလုံးပေးရမယ်ပြီးတော့ရေတင်းနည်းနည်းထည့်တွေ့ရမယ်ပေါ့နော်အန်ဒီကတော့ရင်းချက်ရင်အမြဲတမ်းဟိုဟာလေးရင်းရွေးလေးအိုးလေးကိုအမြဲတမ်းအစိမ်းနဲ့လေးလှုပ်ထားတယ်လှုပ်ထားပြီးမှချက်တယ်ဒီနေ့နဲ့တပြေဟိုပါပေါ့အများကြီးတော့ထည့်ကြမလို့သေးပေါ့ကျက်သွန်နေလေးနန်းလေးပြောက်ပြီးတော့မွေးသွားတည်တည်ပြန်လုံးလိုက်တယ်တရားတော့နည်းနည်းအတုံးလိုမျိုးလေးဟိုပပလေးဆောင်းဆောင်းလေးပေါ့ဒီပေါ့နည်းနည်းအဖက်ကလေးလည်းပါအောင်ပေါ့ဒါဆိုရင်ဟိုပါပေါ့တရားကရံလောက်ရှိရဲ့အလောက်လေးတစ်ဖက်လေးတောင်းမယ်လက်ဖက်ကတော့ဟိုရင်ွေးလေးနဲ့ပြုတ်တယ်စားလေးနဲ့ပြုတ်တယ်ဆိုတော့သူကပိုးလဲသေးတယ်ပို့ပြီးတော့လည်းဟိုနုညံ့သွားပေါ့တစ်ဖက်သားအောင်နော်အဲ့အန်ဒီကူလက်ဖက်လေးကိုအရင်ဆုံးနည်းနည်းလေးပဲထောင်းနေဆိုရင်လေးပဲအခုထောင်းပါနော်ဒီလိုကွာပေါ့ဝက်သားဝလေးပြင်ထားတဲ့အချိန်မှာအခုလက်ဖက်နဲ့တည့်တီးလေးနဲ့အခုထောင်းမယ်ပေါ့နော်ထောင်းပြီးတော့အန်ဒီတို့ကွာပေါ့ရသားလေးရသားလေးဝင်အောင်နည်းနည်းလေးနဲ့ထားလိုက်မယ်
เนื้อจีบีเอ็กมาย่าตาเดียวกูนี่เด็กบ่เนาะเด็กเด็กที่กำมือเห็นเด็กที่เจ้าดีไปยืนเฉยๆเด็กที่เจ้าเราเทรดด้วยได้ไหมย่าตาที่เราเราไม่เปลี่ยนสมมติเช่าตาเราตู้เช่าตู้ย่าไปแต่เด็กที่เจ้าเนี่ยเช่าตาเราที่กูมีจ้าเราไม่ตู้ย่าตาเลยที่เราไม่เนื้อตาเลยบ่เนาะเนื้อตาเลยพี่เราที่เฮียโอ้ยันลงยี่จ้ามีตัวไปสุดเลยเสียงยาลีบัตเทปิดตรงไหนมาเอามาตัวว่าตาเรียชัวร์แล้วพัทยาทักเรียกคงลงจะพังที่สี่เดียพี่ตามา ยี่เทปีโอ้ตายฉันดูเสียงอันนี้นะว่าตายหนูอันนี้จุ๊บจุ๊บดีเนี่ยเทลีเทตาเสียงอันนี้เราก็ที่จุ๊บกว่าดีเทปีอ่ะจับยามาเลยเนาะกูส่งยี่วันเดียร์ไปดีอาอยากกันนี่ว่าวิสิบยังกันนี่วิแต่แกรู้อารมณ์ใจเนี่ยตัวตัวบ่เนาะยี่เดียร์เนี่ยสาเหตุส่วนใหญ่เนี่ยตัวยี่สิบยังไม่ใจได้ดูส่วนยี่เดียร์แค่สั่งเลยมาจะต้องอยู่เป็นอย่างเดียวที่เดียร์เนี่ยโอ้ทำอยู่มาเท่าไรดูเสียงไม่ใจพี่โอ้สาเหตุส่วนใหญ่อันนี้เราคงลง
ူတွေကဘလောက်ကြီးပဲစီးဝါလုပ်ချင်ချင်ကျမ်းမာမှာချမ်းသာနိုင်တာလေချမ်းသာဖို့အတွက်ဆိုတာဟိုဒီစပ်ဖို့မှုတွေရဲ့လက်ကအရေးကြီးဆုံးပဲကဲရပါပြီအခုဆိုရင်သမီးတို့အတွက်သားတို့အတွက်ကိုခင်းလေးတစ်ခွက်ရပါပြီဒါတော့ဒီဟင်းလေးမှာဘာတွေပါဝင်လဲဆိုတာလေပေါ်တွင်စီတာရဲ့ချင်းစားခြင်းနဲ့လူပါစားခြင်းနဲ့လူဆိုရင်လေအဆင်ပြေအောင်လို့ဒါလေးနဲ့အလှဆင်ပေးတာဒီသမယာသီးတွေကတော့ဟိုပေါ်ဤပြေအောင်လို့ပြီးတော့ခါကျတော့ဒီပူစင်ရတဲ့သမယာသီးကဘာကိုစောင့်တယ်ဆိုတော့ဓမ္ပေါက်တွေပါရေးစားမယ်ဆိုလို့ရှိရင်လေအရင်ဦးဆုံးမတက်အောင်လို့သွေးမတိုးအောင်လို့ပူစင်နံလေးကိုအရင်ဝါးစားလို့ရှိရင်ရမ်းအဆင်ပြေတယ်လေဟိုလည်းအဲ့လိုပဲလက်ဖက်တို့ဘာတို့ဟိုဝက်သားတို့မစားခြင်းလို့ဆိုရင်ကိုနည်းနည်းလေးဟိုစိတ်မှာတန်ရာရှိရလို့မဆိုဟိုကဒီပူစင်နံလေးကိုစားရင်တော့အဆင်ပြေပြီးတော့သမယာသီးဆိုရင်အီပြေတဲ့ကြောင့်မတွေ့မျိုးလေးကိုလာဆင်ပေးထားပါမယ်ကဲရတာရှိရင်ဟင်းလေးရပါပြီ